မင်္ဂလာပါရှင်ဒေါတာမဖြစ်တော့ဘဲနဲ့တတိငယ်လေးနဲ့စကားပြောနိုင်တယ်ဆိုရင်ကျမအားတော့တွေးအေးအေးနဲ့စောက်ကျင်ရုပ်တော့မယ်ရုပ်မှလိုက်ပြီဆိုတာကိုပြောပြချင်တယ်အဲ့တခိုးတွေဂျပိုးအတူတွေထုတ်အတူတွေလုတ်လိန်လဲလဲ့ဖျားပြီးတော့မှထမင်းတလုတ်ကိုရှာစားနေရတဲ့အောက်တန်းစားတစုမရှိရင်လဲတောင်းစားတောင်းစားတော့မှမင်းတို့ထက်တိတ်ခါလာတယ်ပီပီပင်ပင်ရုပ်တိရှိရှိနဲ့လိန်လဲတဲ့နီးတွေနဲ့တထဲအကွက်ကိုကနေပြီးတော့ဟန်ဆောင်လုတ်သွားတဲ့ကိုယ်တိုင်ကိုဝင်တာစေတစ်ပေါ်ထိုးပြီးတော့ကျမအပြိုဆစ်ဆစ်ပါလိန်နဲ့စောက်ကောင်မှအခုလိန်သမျှလိန်သမျှလုတ်သမျှလုတ်သမျှအားလုံးဟာအဲ့ဒီကောင်မှတယောက်ထဲပဲဆိုတာကျုပ်သိနေတယ်နော်အဲ့ဒီကောင်မှရပ်ဘာပုံစံလဲဆိုတော့မျက်နာဒီလိုသေးသေးပေါ့ခန္ဓာကိုယ်ကဒီလိုမျိုးပဒကြီးကြီးစင်နဲ့တောင်မနိုင်ရက်ဘူးစင်တိတ်ခါကြအဲ့ဒီဟာမတွေလိန်နဲ့နီးကိုကျမပြပြမယ်နံပါတ်စိတ်ရှိလက်ရှိစနစ်တကျဘောင်ချာထုတ်တယ်အဲ့ဒီဘောင်ချာပေါ်မှာကျမရဲ့ဓာတ်ပုံကိုကတ်တယ်ဖုန်းလိမ့်စာမပါဘူးပတ်စံဝင်လာတာနဲ့အပြောက်လုတ်တယ်အဲ့ဒါတနည်းနောက်ထပ်ဒုတိယတနည်းကအခုခက်စားနေတဲ့ TikTok TikTok ပေါ်မှာဒေါက်တထားပြင်ရင်အလကုန်နဲ့ရှားဆောင်ရောင်းဝယ်ရေးဆိုပြီးတော့ရေးထားတယ်မမတထားတဲ့ကျမရှိရှိသမျှဗီဒီယိုတွေကိုကောင်းတဲ့အကွက်လေးတွေကိုဖြတ်ညက်ကတ်လုတ်ပြီးတော့မှတည်တန့်တင်ထားတာကျမထက်တောင်မှ follower များတော့မယ်အဲ့ဒီကနေ order ယူပြီးရောင်းနေတယ်လိန်နေတယ်နံပါတ်3လိန်ကြီးကလည်းတက်တော့ပေါ်ရပဲကျမရဲ့ဖုန်းနံပါတ်တစ်လုံးနဲ့သူ့ရဲ့ဖုန်းနံပါတ်တစ်လုံးကိုစင်တူယိုးမယုတ်တိရှိရှိတစ်ဖက်သားလုံးဝအကျွမ်းမဲ့ယုံနိုင်အောင်လို့တတ်ထားပေးတယ်နံပါတ်4ကြီးကတော့အခု KB limit ပြည့်သွားပါပြီကျမကို7သိန်းလောက်ခဏလှည့်ပေးပါဦးဆိုတော့နီးပဲဒီနီးကရောင်းတာထက်ပိုမြန်တယ်နော်သူလိန်တဲ့နီးကမြင်တဲ့အတိုင်းပဲနော်နိုင်သားရေကျမရဲ့ KB limit ကလေပြည့်သွားလို့7သိန်းခဏလှည့်ပေးပါတော့အခုနံပါတ်ပို့ပေးလိုက်မယ်တဲ့ပြီးတော့သူကလေနောက်ပစက်ပို့ပြီးတော့ပြပင်အောင် miss call ပေးထားတယ်အဲ့ဒီ miss call ပေးတဲ့အတိတ်ကဘာလဲသိလားငါတော့တထားကိုယ်တိုင်မင်းကိုဖုန်းဆက်တယ်မင်းဖုန်းမကင်တာအရက်ပြပင်နေတယ်နော်လိန်ပုံလိန်နီးတဘောကခုနကနေကဖုန်းဆက်တယ်ပေါ့နင်မကင်ဘူးပေါ့အခုငါပြောပြီပေါ့မြန်မြန်လွှဲတော့ပေါ့သူကြားချင်တာအကျေ KB နံပါတ်ပေးလေအဲ့လိုမျိုးကိုကြားချင်တာခက်တာကကျမရှားဆောင်ဆိုင်ခွဲတွေအားလုံးကတထဲနေကြီးအချာပြောက်မှမပါဘာဖြစ်လို့လဲတိလားကျမရဲ့ရှားဆောင်ဆိုင်ခွဲမဖြစ်ခင်ကလေးကသူတို့ပင်ကိုစီးပွားရေးအောင်မြင်ပြီးသားကုန်တယ်တွေဖြစ်တယ်အဲ့ဒါကြောင့်ဇာဗစ်ဆိုတာရှိတယ်ဒီလိုအောက်တန်းစားလိန်လေးကအောင်ဖိန်ညောင်းလိုက်ဒါတော့ကတော့အန်တိုနီကျမတို့ကဒါပေမဲ့တချို့တော့လူတွေအတွက်နဲ့စားသုံးသူကိုထိသွားမှစိုးလို့ကျမအခုမျှဝေပေးတာလိန်လိုက်တဲ့ငွေက7သိန်းရနေစလာနော်နောက်ဆိုရင်သိန်း50ဖြစ်လာအဲ့လောက်ထိကို subscribe ဖြစ်တာတခါတည်းမှတ်ထားနာမည်မခေါ်ရင်တမယ်ပဲနော်ကျမရှေ့နလာကတကယ်အလုပ်တွေများပြီးမအားလို့အခုကျမအားသွားပြီဒီပိုဆေးလုံးကိုစားပြီးအပြိုဟန်ဆောင်နေတဲ့လေဖောရေဖောဖောနေတဲ့ဝဖောမငါကလေကောင်းရောင်းကောင်းွယ်နဲ့ငါရဲ့ဒီအရှိန်အဝါ background နဲ့ငါတတ်ထားတင်ထားတဲ့ပညာနဲ့တကဘာလုံးမှာရှိတဲ့ကျမတို့ပြည်သူကိုအမှန်ကန်ဆုံးနဲ့ခြင်းလုံးဝထဲလို့မရအောင်တေချာကုတ်ကဲတာစီထားတယ်ဆိုတာနင်းရဲ့တီပိုတောက်တာများသွားတဲ့အုံနောက်နဲ့လာမဆန်းနဲ့အန်တိုနီနားလေလားအဲ့ဒါကိုတော့တချို့ပါဇက်ရဖင်ရတဲ့လူကရှိသေးတယ်အမလေးတော့တထာနေအရွယ်နဲ့အခုချိန်မှာတရားခင်ရတော့မှအတကြီးနေပြီအဲ့လိုလာလာပြောနေတယ်နာလိုတဲ့အောက်တန်းစားတစုကလည်းရှိသေးတယ်အဲ့လိုနေရင်ထိုင်ရင်နှက်လည်းမမှန်ပဲနဲ့မနာလိုစိတ်ပွားနေတဲ့လူတစုနဲ့အခုလူလိန်တွေကိုလင်းမရဖြစ်စေချင်တာတခါနဲ့သူတို့ပိတ်တာစရင်ထဲဝင်သွားပြီးတော့900ကဘာဘတော်မှကြွတမ်းမဝင်တော့အဲ့ဒီပိတ်တာဘဝကအခုဒုက္ခရောက်နေတာထက်အစတထောင်နိုင်ရှင်လို့မရအောင်ပို့ပြီးတော့ပူလောင်